မလေးရှားနိုင်ငံအတွင်းအင်တာနက်ဝန်ဆောင်မှုကိုပံ့ပိုးပေးနိုင်မှုအတွက်အီလွန်မတ်စ်ရဲ့ဂျိုဒူးဆက်သွယ်ရေးဖြစ်တဲ့ Starlink ကိုခွင့်ပြုပေးခဲ့တယ်လို့ဆက်သွယ်ရေးဝန်ကြီးကဇူလိုင်လ20ရက်နေ့မှာပြောခဲ့ပါတယ်။ဆက်သွယ်ရေးဝန်ကြီးရဲ့လူမှုကွန်ရက်စာမျက်နှာမှာအီလွန်မတ်စ်ရဲ့ SpaceX ကလုံဆောင်ထားတဲ့ Starlink ကိုနိုင်ငံအတွင်းမှာရှိတဲ့ကျောင်းတွေနဲ့အထက်တန်းပညာရေးအဖွဲ့အစည်းတွေကိုပံ့ပိုးပေးသွားမှာဖြစ်တယ်လို့ဆိုထားတာပါ။နိုင်ငံအတွင်းကလူသိများရေပန်းစားတဲ့ area တွေမှာအင်တာနက်ဖြတ်ကျက်မှုတရားရဂိုင်းနှုန်းဖြစ်စေဖို့အစိုးရအနေနဲ့ Starlink လို့ဂျိုဒူးဆက်သွယ်ရေးလုပ်ငန်းတွေနဲ့အတူကြိုတင်ပြင်ဆင်ထားတယ်လို့သိရပါဗျ။မလေးရှားရဲ့ရေပန်းစား area တွေရဲ့300ခိုင်နှုန်းဟာပထဝီအနေအထားနဲ့အခြေခံအဆောက်အုံစင်ခေါ်မှုတွေကြောင့်အင်တာနက်ပြဿနာကိုရင်ဆိုင်နေရတာဖြစ်ပါတယ်။အခုကြေညာချက်ဟာမလေးရှားနိုင်ငံအတွင်းယင်းနှီးမြှုပ်နှံမှုမလေးရှားဝန်ကြီးချုပ်နဲ့ Elon Musk အကြားonline အစည်းအဝေးကျင်းပပြီးထွက်ပေါ်လာခဲ့တာပါမလေးရှားအစိုးရရဲ့အခုနှစ်အစောပိုင်းကြေညာချက်မှာ Elon Musk ရဲ့လျှက်စစ်ကားထုတ်လုပ်ရေးဖြစ်တဲ့ Tesla ရုံးဖွင့်လှစ်သွားမှာဖြစ်တယ်လို့ကြေညာထားပြီးနောက်လျှက်စစ်ကားတွေကိုတင်သွင်းခဲ့ကြတာလည်းဖြစ်ပါတယ်ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကို Channel News Asia မှမိញံကိုးကားတင်ဆက်ပေးထားပါတယ်